အားလုံးမင်္ဂလာပါကျွန်တော်ကိုရိုနာပါပြောစရာတွေကတော့ဒုံကြီးပဲပြောပြန်တော့လဲအောင်မင်းလီဝင်ကြတယ်မပြောပြန်တော့လဲအောင်မင်းအာရကြတယ်ဒါကြောင့်ကပတ်အရှိကြဆုံးသောပြည်တွင်းစီအရေးကိုနည်းနည်းလေးထောက်ပြလက်ချင်တယ်လीပြည်တွင်းစီရှိမှချမ်းသာတဲ့ Standard Army ဗမာစစ်တပ်လीအဖြစ်လဲဆိုတော့ပြည်တွင်းစစ်ကိုနှိစက်တစ်ဖက်ရေမှုတ်တစ်ဖက်နဲ့အလှက်ကျထိုးစစ်ဆင်ပြီးတော့လှုပ်ရှားနေတဲ့ဗမာစစ်တပ်ကကမ္ဘာမှာအရှိဆုံးတော့ကျွန်တော်တို့ဗမာပြည်ရဲ့ပြည်တွင်းစစ်ကြီးပါလို့ပဏာမပြောခြင်းနေလေအဲ့ဒီတော့ကျွန်တော်တို့လွတ်လပ်ရေးရပြီးတဲ့ကတည်းကဒီကနေ့ဒီနှစ်ပေါင်း9ဆောအဆက်မပြအာဏာရှင်အယုဒ္ဓမာဂုံတွေကလက်နဲ့အာကိုပြီးချင်းချောက်ဖျက်ဆီးလူသားမတင်းပြုတ်ရွာမီးရှို့ဘုံကြီးကျောင်းစာတင်ကောင်းမှမစ်လောင်တိုက်သွင်းနေတာကတော့ပြောစရာမလိုဘူးဗျဒါကလည်းအရင်ကအဖေကြီးတွေလုပ်တယ်လို့သူတို့ကလည်းပဲဒီဇိုင်းမမနောက်လိုက်လုပ်နေတာပါနေဝင်းဆိုင်ယူခေကတိုင်းပြည်ကိုအာဏာသိမ်းပြီးတော့ကျွန်တော်တို့နိုင်ငံရေးသမန်းခေါင်းဆောင်တွေကိုဖမ်းဆီးထောင်ချပြည်သူပိုင်သိမ်းမြေပေါ်မြေအောက်ကန်ရဇာတပစ္စည်းဆိုပြီးတော့ပြည်သူပိုင်သိမ်းတပ်ပိုင်ဆိုပြီးတော့လုပ်နေတယ်ရွှေ90မျိုး90သုံးမကုန်ကဒီကနေ့အထိရှိနေတုန်းပါအဲ့ဒါတွေမကသေးဘူးကျွန်တော်တို့ကဘာပေါ်မှာအထားတဲ့ကျွန်တော်တို့ဆွစ်ဇာလန်ဘာမှာနေတဲ့ပတ်စံကိုသွားသုံးတယ်လीတော်ပြီးတော့ထုတ်ယူခဲ့တယ်လीအမေရိကန်ဟိုတယ်မှာသုံးပြီးတော့9ရက်9လीမြင်းပွဲလောင်းပြီးမှပြန်လာခဲ့တဲ့ဘိုနီဝင်းမီးစက်တစ်ဖက်ရေမှုတ်တစ်ဖက်နဲ့ငင်းညာရေးကိုလည်းလောက်လိုက်သေးတယ်ဗျ1963ခုနှစ်မှာခေါ်တဲ့တန်ရင်သားလက်နဲ့တိုင်တော်လိုက်အဖွဲ့စနစ်ဖွဲ့တဲ့တယ်ဒါပေမဲ့တဖွဲ့မှလက်မခံဘူးသို့သော KNU KRC ကလွဲပြီးကြံတဲ့လူတွေပြန်ထွက်သွားတယ်လीKNU KRC ဆိုတဲ့မုတ်ဆိုးကော်ကစာစောဟန်တာသမွေးကနေဝင်းရဲ့လော်ဘီချုပ်တော်လန်ကြီးကတစ်ဖက်နော်ကျွန်တော်တို့ဒီတစ်ဖက်က KRC နဲ့တစ်ဖက်အစီပြင်းနေကြတယ်ငန်းနှစ်ကျော်မှာတော့တမငါကတက်မင်းလင်းထင်ကိုလှုပ်ကြပြီးတော့ KNU လက်နက်ကိုသိမ်းလိုက်တယ်လीအဲ့ဒီမှာနောက်ပိုင်းမှာတော့မုတ်ဆိုးကော်ကစာဟွန်အန်ဒါသမွေးလည်းပဲပျောက်ကွယ်သွားလိုက်တယ်ကရင်လက်နက်ကင်အဖွဲ့ကလည်းပဲပျောက်ကွယ်သွားလိုက်တယ်ဒါကနေဝင်းရဲ့ဒါငင်းငင်းရဲ့လောက်ရဖို့တခုတော့ရှိတယ်လေဗျပြည်တင်းရင်တော့မင်းမခံနိုင်ဘူးပြည်သူသားအဓိကပြည်သူသားကတော့အဓိကဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်ပြောကျင်တာကစစ်တပ်တီမြဲရေးကတော့သူတို့ကဒီဇိုင်းမမလုပ်နေတယ်လीမဆလကေက1984ဖွဲ့စည်းပုံမဲရွေးလိုက်ဖြူတော့လဲဖြူတယ်မဲတော့လဲဖြူတယ်အားလုံးကအဖြူမဲပဲထည့်တယ်သို့သောညာလည်းပဲ1988မှာတော့ပြည်သူအောင်ကြွလာလို့နေဝင်းဆိုင်ယူလည်းပဲအမှောင်ကျပြီးတော့ပျက်စီးသွားတာပါဆိုလိုတာကပြည်တင်းရင်မင်းမခံနိုင်ပါဘူးနေဝင်းစီပြီးတဲ့နောက်ပိုင်းသန်းရွှေခင်ကိုတက်လာပြတယ်လေနေဝင်းထက်ဆိုးတဲ့သန်းရွှေရန်ကုန်မြို့မှာနေ့လေကြောင်တောင်ကြီးဓမြတိုက်ပြီးမြေသိမ်းလေသိမ်းမတရားဗရမယတွင်နေကြောင်စင်းတွင်ကိုသန်းရွှေကတော်ကနေပြီးတော့ကိုပိုင်ဖြစ်သူ့ဖို့နေတာတော့ဒီနေ့ထိပေါ့ဗျာတိုင်းပြည်ကိုတွန်းခြင်းတလို့တွန်းမောက်ခြင်းတလို့မောက်လောက်နိုင်တာကို2008ဥပဒေကိုရေးဆွဲခဲ့တယ်လीနေဝင်းက29နှစ်အုပ်ချုပ်တယ်တန်းရွှေက22နှစ်အုပ်ချုပ်တယ်စိတ်တိမ်ကြသားကြသွားပြီးတော့မှသိမ့်စင်ကိုလွှဲပေးပါတယ်ဗျာအဲ့ဒီတော့ပြည်သူတရလုံးကလည်းစစ်တပ်ကိုကယ်တင်ရှင်ဆိုပြီးတော့သူတို့ကလည်းပဲမဲရွက်ကောက်ပဲလှုပ်လိုက်တယ်လीမဲရွက်ကောက်ပဲလှုပ်တော့ NLD ကတက်တန်းအနေရလိုက်ပြီးဆက်ပြီးတော့ဒုတိယအခု2020ခုနှစ်မှာအနေရပြန်တော့လက်ရှိအနေအထားမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်မအားလကအခြေအနေကမဆိုးတော့ဘူးဆိုးနေတာကဆိုးတဲ့ဆိုးနေတာကသူတို့ရဲ့ရက်တည်မှုအခြေအနေကလုံးဝမအားလနေတဲ့အခြေအနေမကောင်းတော့ဘယ်လိုလုပ်လဲဆိုတော့ဘာဖြစ်လို့စစ်တပ်ကအာဏာသိမ်းရတာဆိုလဲကိုနည်းနည်းလေးထောက်ပြချင်တာပါ NLD တက်လာတဲ့အခါကျတော့ကျွန်တော်တို့ဒီတိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တွေကတုံးတာတဲ့အလွဲသုံးစားမကွန်တီရပ်ပိုက်ဆံတွေနောက်ပြီးတော့ဌာနဆိုင်ရာဝန်ကြီးအဖွဲ့တွေဝန်ကြီးမြောက်များစွာအဖွဲ့တွေကလည်းပဲကိုကြိုးချသုံးစားရတဲ့ပတ်စံဒီအဲ့ဒီဒီအတွက်ကို NLD ကိုအပ်ပြီးဖို့လွှဲပိုးရမလွှဲပြနိုင်မအပ်ပြနိုင်ဘူးကျွေးတင်နေခဲ့တယ်တစ်သက်တမ်းကုန်ပြီအခုဒုတိယသက်တမ်းမှာလည်းပဲမပြနိုင်ရင်အရေးယူပြီးတရားစွဲရတော့မေးတစ်ဆက်ထဲမှာပဲ2008ဥပဒေကိုပြင်းရင်စစ်တပ်ကဘာလိုက်တဲ့ပြန်ရတော့မေးအဲ့ဒီတော့သူတို့ကဝန်ထမ်းဖြစ်မေးအဲ့တော့စစ်ဘိုလ်ချုပ်တွေရဲ့ရရှိထားတဲ့မတရားသိမ်းပိုက်ဖမ်းဆီးတောင်းစားတိုက်စာလုစားတဲ့ယရနာဘိုက်တွေကိုလည်းပြန်ပေးရတော့မေးဆိုတော့အဲ့ဒါကိုကြောက်ပြီးတော့သူတို့ပထွေးကြီးစီသွားလိုက်တယ်လေအဘကြီးဘယ်လိုလုပ်မလဲ
ဆိုတော့ဟာဒီတန်းဆိုရင်မတူဘူးအာနာသိမ့်လိုက်တော့ဆိုပြီးတော့မအလကမဲယုံမဲခူမဲလိန်နေဆိုပြီးတော့အာနာသိမ့်တာအဲ့ဒါရှင်းရှင်းလေးပဲအဲ့တော့စစ်တပ်ကအာနာသိမ့်တဲ့အကြောင်းတရားကအဲ့ဒါပဲမတော်မတဲရရှိထားတဲ့ပိုက်ဆံတွေကိုပြည်သူမသိမ့်ပြည်သူလက်ထဲမှာထားပြီးအသုံးပြန်ပြုတ်ဖို့တိုင်းပြည်အတွက်သုံးဖို့အတွက်ကိုသူတို့ကအဲ့ဒါကိုကြောက်ပြီးတော့အခုလိုမိုက်ကမ်းတော့ထိုးစားအာနာသိမ့်တဲ့အကြောင်းတရားပါအဲ့ဒီအပြင်မှာဘယ်လိုဖြစ်နေလဲဆိုတော့လက်ရှိအနေထားမှာကကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့ဒီကနေ့မအလိုက်အာနာသိမ့်တဲ့အပိုင်းမှာတော့ကျွန်တော်တို့မျိုးချစ်လူတွေဒီလူလူတို့တရလုံးကစနစ်တကျလမ်းပေါ်ထွက်ပြီးဆန္ဒပြပြီးတင်ပြတယ်တောင်းဆိုတယ်ဒါကိုလည်းပဲစစ်တပ်ကလက်မခံဘူးရုတ်မှပြီးတော့မတရားကြမ်းကြုတ်ပြီးတော့နော်ပြည်သူတွေကိုတတ်တယ်ဖမ်းတယ်ချီတယ်ရက်တယ်နှက်တယ်အဲ့ဒါကစခဲ့ပြီးတဲ့2021တော့အာဏာသိမ်းပြီးမြစ်ကစပြီးတော့ဒီကနေ့အထိမြန်မာပြည်မှာရှိနေတဲ့ပြည်တွင်းစစ်ကြီးသွတ်ထွက်ပိုင်ယူမှုကအရှင်ကမလျော့တော့ဘူးအဲ့ဒီအပြင်မှာဤဟိုတိုင်းနတ်တော်လာရင်းနဲ့ပေါင်းပြီးရှိရင်တင်းမှန်နေတဲ့အနေထားမှာတော့ကျွန်တော်တို့တော်တော်လေးအားရတယ်လေဒါကိုစစ်ကမအားလာကကြောက်နေတော့ NCA ပြောပြီးညီညာရေးကိုခေါ်ပြန်လေးတယ်ဗျာအစီအဝေးတက်တဲ့အဖွဲ့တွေဆွေးနွေးလာတယ်မအားလာကစိတ်ဆင်းရဲပြီးမအောင်မြင်ကြောင်းလည်းပြောလာတာတယ်နောက်ပြီးတော့မအားလာအဖွဲ့ကစိတ်ဓာတ်မရှိတော့ဘူးနေ့စဉ်ထွက်ပြေးတယ်ရှေ့တန်းမှာလည်းလက်နဲ့ချတယ်မကြခင်တက်ရင်အလိုက်တော်လန်ရင်အားစုနဲ့ပေါင်းဖို့တောင်ရှိနေတဲ့အနေအထားမျိုးရှိတယ်လို့ကျွန်တော်တို့သိရတယ်အတိပဲကတော့သူတို့ရဲ့အဖြစ်ကြီးပါဗျာရုရှားလိုပေါ့ရုရှားဗိုလ်ချုပ်၃ယောက်ကလည်းပဲကျွန်တော်တို့သူတို့ရဲ့သမ္မတပူတင်ကြီးကိုပြန်ပြီးတော်လှန်တော့မယ်ဆိုတော့အခြေအနေမျိုးတွေဖြစ်လာတဲ့ပြီအဲ့ဒီလိုပဲလက်ရှိမအလရဲ့အနေအထားကလည်းပဲအောက်ခြေကတမှုတပ်သားတွေကလည်းတဖြည်းဖြည်းတဖြည်းဖြည်းအရှိန်အဟုန်တွေကလည်းပဲကျပြီးတော့သူစိတ်ဓာတ်တွေကျပြီးတော့တိုက်တိုင်းရှုံးဖြစ်နေတဲ့အနေထားရရောက်နေတယ်အခုဟာကပြည်သူကတော်တော်တန်းရင်သာတစ္ဆာဖို့အဖွဲ့တွေကပူဆိုးနေတာကိုဗျငင်းညာရင်အတု NCA ဇက်ပြက်ကြောင့်တော်လိုင်းကြီးကတုတ်ဆိုင်နေတဲ့အခြေအနေမျိုးဖြစ်နေတယ်2023မှာတော့မအားလာရအဖွဲ့တွေကနှိကုံးချုပ်မဲ့အနေထားတော့တေးကြပြီဗျ NCA ငင်းညာရင်အတုနဲ့ပြောရရင်တော့ KNU အဖွဲ့ကအညံ့ခံအရှုံးပြီးတော်လိုင်းကြီးလှုပ်ရှားနေတာပေါ့ဗျာ KNU ကလည်းပြည်သူကစည်တနာမမှန်တော့အဖွဲ့အချင်းချင်းကလည်းယုံကြည်မှုမရှိဘူးပြည်သူတွေကလည်းလက်မခံဘူး KNU ဘုတ်ထဲမှာလည်းကွဲပြဲပြီးတော့ရှိနေပါတယ်ဒါတွေကလည်းပြန်ကြည့်မယ်ဆိုရင်ငြိမ်းချမ်းရေးအတုအယံပြဿနာကြောင့်ရန်သူရဲ့ထုံးနှဲ့မှုကြောင့်ဖြစ်တယ်လို့ကျွန်တော်ပြောချင်တယ်မအလာရဲ့ဒီကျွန်တော်တို့ဟိုအကြမ်းဖက်အဖွဲ့ကတော့အချင်းချင်းလုံးဝမကောင်းဘူးဆိုတာတော့လူသည်ချင်ကြဖြစ်နေတယ်လीဒါကလည်းပြည်တယ်ငြိမ်းချမ်းရေးဆွေးနွေးဖို့ဤဟိုကလည်းဖိုက်တယ်လက်နဲ့အင်အားနည်းတဲ့အဖွဲ့ပဲသွားလာကျန်တဲ့ဖွဲ့တယ်မသွားဘူးဒါကိုလည်းမအလကလည်းပဲဝန်ခံပြီးတော့ပြောသွားပြီဆိုတော့သူရဲ့စေတနာကိုတိုင်းသားရနားမလည်လို့ငြင်းငြင်းပြောဆိုတဲ့နေရာမှာအောင်မြင်မှုမရဘူးဆိုတဲ့အပိုင်းကြီးဖြစ်လာတယ်ဒါကလည်းပဲသူစေတနာသူ့အကျိုးပြောရတာပါတစ်ဖက်ကအယုဒ္ဓမှာမအလဖွဲ့ကတိုင်းပြည်တစ်ပြည်လုံးရဲ့ပြည်သူလူထုလက်မခံရုံမကဘူးအာစီဖွဲ့ဆန်တဲ့ကလည်းပဲတခုတည်းမြတ်အကျန်းဖက်ကိုလက်ခံနေဆိုရင်အရှင်ဖက်ကလည်းသကုတ္တမြတ်ဖြစ်သွားမှာပေါ့ဒါကြောင့်မလို့မအလကိုလက်မခံတော့ဘူးဒါကြောင့်မို့သူ့ကိုလှုပ်လိုက်ပြီတောင်းပြင်းပေါ်မှာလှုပ်ပစ်လိုက်ပြီမအလတော့ကျင်တာကိုသူကလှုပ်ချင်တာကိုလှုပ်အပေါင်းအသင်းအဆက်အသွယ်မလုပ်တော့ဘူးဆိုပြီးတော့အရှင်ရဲ့သဘောထားကရှိလာနေပြီဟောအမေရိကန်တို့နေတိုးတိုးကလည်းဝင်စရာမလိုဘူးတရားဥပဒေကြောင့်ရကျွန်တော်တို့အာတူဘီကတော့ UN အစည်းအဝေးဆုံးဖြတ်ချက်နဲ့ဝင်ရဖို့စီစဉ်ဆောင်ရွက်နေပါတယ်လို့ပဲအသိပေးပြောကြလိုပါတယ်လေကျွန်တော်တို့တိုင်းရင်းသားရဲ့PDV အလုံးပြည်သူတရားလုံးကပြည်ပကိုရောက်နေတဲ့ဒီမိုကရေစီအင်အားစုအလုံးညီညွတ်ချက်ဖို့ပါဝင်ချက်ဖို့ NUG ကလည်းရိုးရိုးသားသားနဲ့ပြည်တွင်းပြည်ပမှပြည်သူလူတရားလုံးယုံကြည်အားကိုးရတဲ့အစိုးရဖြစ်ပါစေဗျာဒါကိုຫນွေဦးတော်လန်ရေးမှမုတ်ချအောင်ရမယ်အကျန်းဖက်မအားလကကြွေကြပြက်ပွေသွားမှာတော့သိကြတယ်ဗျာအဲ့ဒါတဲ့တိုင်းရင်းသားတဲ့ကကျွန်တော်တို့KNU NCA ဇက်ပြအကြောင်းနည်းနည်းလေးထပ်ပြီးပြောပြချင်သေးတာက KNU ဟာမြန်မာနိုင်ငံမှာအမျိုးသားတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းတဲမှာခေါင်းဆောင်လို့လူများတွေကအတိအမှတ်ပြုတယ်။မှန်လဲမှန်ကန်ပါတယ်။သို့သော KNU ဥက္ကဋ္ဌ10ချိန်မြောက်10ဦးမြောက်တော်လှန်ရေး290မှာတော့တိုင်းဒေသလူမျိုးပေါင်း135မျိုးရဲ့ယုံကြည်မှုကင်းမဲ့ပြီးယုံရှာမှုပြခံရတဲ့ KNU ဥက္ကဋ္ဌမူတူစေဖုန်းနဲ့ကိုယ်ထူးဝင်းတို့အဖွဲ့ကတော့သူတို့သမိုင်းကိုသူတို့ရေးကြတော့မှာပေါ့ဗျာနော်အခုလည်းပဲ
sekkhone chenmyo kongre go chenpa do me de da ga le ma ala ko za pyu ywe kaw pwe lut do me atai bo le khin a nu a chin ni ne na thon shi upare pon san myu ni du bo bya a da di la di ma ja kin 24 ye 10 la 2020 ni ywe kaw ja me lu ti ya ba de bya kyin te myu da lo set pye sia bi ba khin a nu nce do ye lut za kyin te myu da lo chun za twin do me lu be pyo yin ba de bya a di do Leshi achi nima, pyo yame suno, tenoru, KNUNCA soda ga lebe, kayi amyuda achi ni segun kwe aune kojo siwa yi wulute, akwe azite ya palo pyo jenele. Papi le suro, yandu neto pauna pi, yandu pi bibo, tenoru di natao sekon loka sa piro, di KNU kotu le pine de ma lo mire komuni nene liego geno, oza tau piale china ba. KNU CYE Company, Natal Shipoli, Constitution, some leader to NCA Company, Bogano. Go Eddie Omaga, General DKBA Company, Sime, PC Company, Sime, BGA, General KNU NCA Company, Shibare. Eddie Demaga, Atiza Miguel Com Project, Caro General China Bolino, Hydropower, General BG Fobo. 16 million USD by Sun and Rainbow Company. Now the Kugado Hydropower BG3, 1 million. Edaga Raza and Save, free by Thule Company, Tadumure. Now, number three, project area, Gachonaro, Miawili project area, 30,000 mil area. Now the car, project special economy zone, estimate capital investment US 15 billion. Project Tangaro, 2017 and 2027, ambassador will be sure in the next shareholder, DKBA, BGA, KNU, US, 20 billion. Along Jining, we got all, you know, the Konesanga, billion Shivare. You know, building Naga, the case and the Patapiro Druda, Maalane, Twitson, Swin, Nubio Dago, at the Pugle Dali. Natal second gun, the Pugle on the top, the second Senate, you know, account upon Sonya Pame, so you know. ตรุกะดากติสาจุติเนี่ยจนเราดาตรุบีดาคอมมูนิตี้บาดิพွက်ปีดาผิดเอริหนอกไปมากะเอริเดมากะซันแอนด์เรนโบว์คอมมูนิตี้ลิมิเต็ดดาไรเตอร์ดิกะรอนัมเบอร์ 1 ကျွန်တော်တို့ညဉ့်ညဉ့်နဲ့လက်နဲ့နဲ့လဲပြီးနိုင်တဲ့ငွေစိုးပေါ်လေနော်ဒါကကျွန်တော်တို့အဲ NCA ရဲ့အဖြေကြီးပေါ့နောက်တစ်ယောက်ကစောတင်စိုးနောက်တစ်ယောက်ကဦးအောင်နေဦးနောက်တစ်ယောက်စောစာပီတုတ်ဦးစောစာပီတုတ်ကတော့တမဟာလေးကပါနောက်တစ်ကစောလေမူနောက်စောပတ်ချောလို့ဖြစ်တယ်သူတို့ကတော့ဒါမတ်တမီခီတမဟာလေးနေမီမှာလုံမဲ့စီဝါရေးကုမ္ပဏီလီမိတက်ဖြစ်ပါတယ် Nobel Freight Company Limited No Asia Pore, So Eclosure, Uso Bile, Uso Makene, Sumoke Lupipare, Eddie Luria Turua, Da Nobel Freight Company Limited, Daradari Valu, Yogine, Eddie Nota, the Kathuli Company, Daradari Garo, Sotabu Mure, Nobro, Jabure, No Ripecare, So Ne Dature. So he lad, Ella got you know, two le comuni dare dariva. Not a car, moco san comuni dare da gire caro, uso mose, no sweep ho, not your no see, the la mose, pibare. Not a car, good tower, comuni limited dare dada, so you haware, no? Not a car, quakebo comuni limited dare daga, no repecare, utan saine, dotila mo pibare. Not Kachundaya Company Limited Daredaga, Topa Momo Zore, AW Tukta Company Limited Daredaga, Uni New Aude, no? No Bido Genoro Dona Ale Company Tama Choka, NC Ego Lizare, Mianore, Kuguere Sure, Okata Soshi Mount, Pipare, Tugara, Maala Kana Akon Lote, Dona Ale Company Tama Choka, Ah, Pyogeneli.
အဲ့တော့အခုကျွန်တော်တင်ပြသွားတာဒီကတော့ကျွန်တော်တို့တမဟာ တင်နေတော့လင်းကချက်ခုနေတိရှိတယ်အဲ့ဒါကိုလည်းတစ်ခုချင်းစီအသေးစိတ်ကကျွန်တော်တို့ဒီဟိုစားပေါ့ဟိုကုမ္ပဏီတွေရှိပါတယ်နံပါတ်၁ကတော့အဲ့ဒီတင်နေတော့လင်းက၆ခုနေကို၆ကန်နေတာကတော့ငွေဆိုးပေါ့နောက်တစ်ခါကနော်တာလာဆိုတာရှိပါတယ်သူတို့ကတော့သူကဒါရိုက်တာတင်နေပေါ့လीနော်တက်မှာတက်မှာနေတက်မှာသုံးတွေကလင်းက၆ခုနေကရွှေတူးတာလို့ရှိမယ်နောက်ပြီးတော့မိုင်းတူးတာတွေရှိနေတက်ထူးတင်းတူးတာတွေရှိမယ